ရောတောင်တန်းကြီးကြည့်ငူအမာစားတော်လရေးအောင်မြင်ပြီးနောက်တစုံတယောက်ကတော်လရေးကာလမှာဘာလုပ်ခဲ့လဲမေးလာခဲ့ရင်ဒီစာပေကလည်းတော်လရေးကာလကကျွန်တော်လုပ်ခဲ့တဲ့အစိတ်ပိုင်းတွေထဲတစ်ခုပါလို့ပြောရမှာပါပဲဒါကိုဘာကြောင့်အခုလို့ပြောရတယ်လဲဆိုတော့တော်လရေးအလွန်ကာလမှာရောင်တော်ပြန်နဲ့ရောလွတ်ကြမဲ့အမှုပညာသမားထဲကျွန်တော်မပါခြင်းလို့ပါပဲတနည်းအားဖြင့်လက်ပြလုံခြင်းလို့ပါပဲအမှုပညာကိုခုံမင်းသူဆိုတာအမှန်တရားကိုမျက်နှာနေုံနဲ့မရဘယ်အရာကအမှားဘယ်ဟာကအမှန်ဆိုပြီးလဲပြောရမယ်လို့ခံယူထားပါတယ်အမှုပညာဇံရယ်လို့မှမဟုတ်လူရယ်လို့ဖြစ်လာရင်လူပီပီအမှန်အမှားကိုကောင်းကောင်းခွဲခြားနိုင်ပြီးမှန်တဲ့ဘက်မှာရဲရဲဝံ့ဝံ့ယက်တီနိုင်ရပါမယ်ဒါမှသာလူပီတာတဲ့လူရဲလို့တတ်မှတ်ခေါ်ဆိုနိုင်ပါပါတော်လိုင်းရေချိန်မြင့်လာတာနဲ့အမျှတော်လိုင်းမှာလူတန်းသားတွေကွဲကုန်ကြပါတယ်အမိအဖနဲ့အရာအလုံးကိုစွန့်လွတ်ပြီးပေါ်တင်တော်လှန်နေကြတဲ့အုပ်စုကတစုဖြစ်လာတယ်ဘာနာမည်မှမထွက်အောင်ဖုံဖုံဖီးဖီးနဲ့နေထိုင်ရင်ကြိတ်ပြီးစ조사တော်လှန်နေသူကတအုပ်စုတိတ်တိတ်လေးနေပြီးတော်လာနေတဲ့အုပ်စုတွေပါကျင်အောင်ဆောင်ပြီးတော့အုပ်ရော်ရော်ကြောက်ရော်ရော်နဲ့ရော်တော်ရှိတွေကတအုပ်စုတော်လာရေးတဲ့ဘာမှမလုပ်မကူပဲတကိုရီတိုးတက်ရေးလုံးနေသူတွေကအုပ်စုကြီးကြီးဖြစ်နေရှင်တန်နေကြတာကတအုပ်စုတော်လာရေးကိုအကြောင်းပြလိန်ညာစားနေကြတဲ့ပြည်တွင်းပြည်ပတွေကတအုပ်စုတင်ကဘယ်လူတန်းစားပဲအုပ်စုထဲမှာဆိုတာလူတကာမသိရင်တော့တင့်ကိုတင်တော့မညာပဲသိပါတယ်ကျွန်တော်ဟာလူတော်တယောက်လူကောင်းတယောက်မဟုတ်ပါကိုနေခြင်းတလို့နေပြီးဘဝကိုလွတ်လပ်စွာဖြတ်သန်းခြင်းသူပါဒါပေမဲ့လွတ်လပ်မှုတွေကိုတားဆီးပိတ်ပင်သူအသက်ကိုပင်ရံမှုခြင်းသူစစ်ခွေးများကိုတော့ပြည်သူတယောက်ရဲ့ဝန်ကိုခြေပေါ်သာထမ်းဆောင်ရင်ရရလက်နက်နဲ့တော်လှန်ခြင်းပါတယ်တော်လှန်လမ်းမှာခင်မင်သူတွေတော်လှန်လမ်းမှာလမ်းခူးလက်ကနေထွက်ခွာသွားသူတွေနဲ့တော်လှန်လမ်းမှာအသက်အိုးအိမ်ပြက်ကျွေခဲ့ပြက်ကျွေနေကြသူတွေအတွက်ဒီလမ်းကိုဆုံးအောင်နဲ့နိုင်အောင်ရှောက်ခြင်းပါတယ်ဒီလမ်းပေါ်ကနေအခုထိသွေးချောင်းမသွားပဲအတူတူရှိနေပေးကြသူတွေကိုလည်းအမြဲကျေးဇူးတင်ပါတယ်ရောတောင်တန်းကြီးကျင့်ကိုလုံးချင်းဝိထုရှေပထမပိုင်းကိုတော်လိုင်းရေးမှာတစိမ့်တစ်ပိုင်းအဖြစ် BAP ဘာမီ Associated Press သတင်းဌာနမှာအပိုင်းစာအဖြစ်တင်ဆက်နေတာအပိုင်း42ကိုရောက်လာပါပြီအခုတခါတော်လိုင်းရေးမှာတစ်ဖက်တစ်လမ်းကဝင်ငွေပုံမရရှိရေးအတွက် Click Me Quick Channel ကနေ Audio Book အဖြစ်နဲ့တင်ဆက်ပေးလိုက်ပါတယ်ဒီဝိထုနောက်ခံမြင်ကွင်းတွေဟာတော်လန်နေမြေတွေအားလုံးကိုမချုံငုံမိပါဘူးကျွန်တော်နဲ့ထိတွေ့ရသမျှကျွန်တော်ကြားသည့်မြင်တွေ့ရသမျှအာတပ်ဖွဲ့နာကြီးဖွဲ့တွေထဲအပြစ်ပြက်တွေကိုသာတူးဆွဖော်ပြလိုက်တာဖြစ်ပါတယ်ချင်းပြည်နယ်ရောဒေသပေါ့မြိုင်ပလဲစတဲ့ဒေသတွေထဲကတော်လိုင်းသမားတွေအရက်သားတွေနဲ့သူတို့ရဲ့ကြုံတွေ့ရမှုတွေနာကျင်ခံစားရမှုတွေနဲ့မဆုံမနစ်တွန်းလှန်မှုတွေကိုဇက်ကောင်တွေကနေတဆင့်စာပေအမှုပညာနဲ့တင်ပြဖြစ်ပါတယ် My Era ကြောင့်ပြက်လွင့်သွားတဲ့အသက်တွေစစ်ခွေးတွေရဲ့ဖြည့်ဆည်းမှုကြောင့်တေဆုံးသွားရတဲ့အရက်သားတွေစိတ်ကူးလို့ပုံဖော်မကြည့်ဝန်းလောက်တဲ့ရက်စက်မှုတွေစိတ်မလုံးကြုံမှုတွေစိတ်ဒဏ်ရာတွေနဲ့နင်းချေဖြစ်စည်းခံရမှုတွေစတဲ့ဘဝအကြောင်းကိုတတ်တဲ့ကလောင်နဲ့ရေးချေခဲ့ပါတယ်အညာသူအညာသားတွေရဲ့တော်လန်စိတ်တွေပြင်းပြတဲ့ခုခံစိတ်တွေကိုတော့နင်းချေလို့မရအကြောင်းကိုဝိထုမာယောလက်တွေ့ဘဝမှာယောကအထင်းသာမြင်နေရမှာပါရောတောင်တန်းကြီးကျင့်ကိုပထမပိုင်းမှာအာနာရှင်ခေတ္တုံးခေတ်ကိုဖော်ပြထားပါတယ်အာနာရှင်နေဝင်းခေတ်မှာရောဒေသရှိကိုတက်အောင်နဲ့ညိုနယ်တို့ရဲ့
ဘဝအတွေ့အကြုံတွေဆိုးဝါးလာတဲ့ခေတ်အချိန်တွေအာနာရှင်တန်းရွှေခေတ်မှာညိုနွဲ့ရဲ့သမီးကြီးမိန်နဲ့ကိုမြမောင်တို့ရဲ့နာကြီးမှုလွမ်းဆွတ်မှုတွေနဲ့အာနာရှိသူကိုမော်လို့တောင်မကြည့်ဝန်းတဲ့ကာလဇိုးကြီးတွေနဲ့အာနာရှင်မင်းအောင်လှိုင်ခေတ်ရောက်တော့ကြီးမိန်ရဲ့မြေကိုအမောင်နဲ့ပန်းတော်တော်သူဆီယာမလေးကမုန်းတို့ရဲ့တူမီနဲ့စတဲ့တွန်းလှန်မှုတွေခုခံတော်လှန်မှုတွေဝိထုတွေရဲ့ထုံးစံစိတ်ကူးတဲ့အဖြစ်မှန်ရောထွေးဖော်ကျူးမှုတွေနဲ့ရေးသားခဲ့ခြင်းဖြစ်ပါတယ်တော်လှန်ရေးကြီးပြီးဆုံးတဲ့အခါအကယ်၍ကျွန်တော်လည်းအသက်ရှင်နေသေးရင်ဒီလုံးချင်းနှောက်တွဲကြီးကိုထုတ်ဝေခြင်းမသေးတယ်အခုတော့လက်နက်နဲ့တော်လှန်ရင်စာပေနဲ့တော်လန်ရင်အောင်ပွဲမှတ်တိုင်တွေအထိခံယူချက်တူတူတွေနဲ့လမ်းဆုံးပန်းတိုင်အထိအတူတူရှောက်ချင်ပါတယ်လမ်းတွေကိုအတူတူရှောက်ရင်လမ်းမောက်သွားကြတဲ့တော်လန်ရေးသူရဲကောင်းတွေကိုလည်းအမြဲဥညွတ်နေပါတယ်တော်လန်ရေးမှာဗတ်ပေါင်းစုံကနေပါဝင်နေကြတယ်တဦးတယောက်စီတိုင်းဘေးကင်းလုံခြုံပြီးအောင်ပန်းရတဲ့အထိကျမ်းမှာအသက်ရှိပါစေလို့ဆုတောင်းမိပါတယ်ပေါ့နေကင်းမရွာမှာမိရှုတစ်ဖြတ်ချင်းခံခဲ့ရတယ်ဘာကြီးမိန်နဲ့ဘိုးမြမောင်ကိုဒီဝိထုနဲ့ဂါရဝပြုပါတယ်ဘိုးဘိုးတန့်စဉ်14ရက်3လ2023ရောတောင်တန်းကြီးကြည်ငိုအပိုင်းတဲ့လေသည်တဲအပြင်ဘက်တွင်တဝီဝီမြည်၍တိုက်နေသည်ရောချောင်းဘက်မှတိုက်လာပြီးနောက်ထက်သွန်ခဲများကိုဖျက်လာခဲ့သည်ပြီးတော့လေသည်တဲကလေးကိုရိမ့်ခါသွားအောင်လှုပ်ရမ်းခဲ့သည်လေသည်ဟူးဟူးရရဖြင့်ကြော့တို့တိုက်နေ၏ကောင်းကင်တွင်ကြာမုံတို့သည်ညင်မကောင်းအောင်လွင့်နေကြ၏လေသည်ပြာများကိုတည်ဆောင်သွားသည်မိကျွင်းရွက်ချောက်တို့ကိုဆောင်ယူသွားသည်ပြီးတော့ပြာအတိဖြစ်နေသောသူတို့ရွာကလေးဘော်ကနေဖြတ်တန်း၍ជីငိုတောင်ဘက်သို့ဝင်ရောက်သွားပြန်၏တိန်တို့သည်သူတို့ထံသို့အာကိုတကြီးဖြင့်လွင့်တက်ခိုလုံလာသောပြာမုံများကိုလက်မခံဘဲတုံကံလွတ်ကြသည်ကြာမုံတို့သည်စောက်တရားမဲ့စွာဖြင့်ရွာဝင်းကျင်အနှံ့အပြားသို့တဖွဲဖွဲဖြင့်ခုံဆင်းနေကြကုန်၏အမောင်တို့ဘဝတွေလည်းထိုပြာမုံများနှင့်ဘာထူးတော့မည်လဲဟိုတကွဒီတကွပြန့်ကျဲနေသောတိမ်ညိုတိမ်မဲတို့သည်လေအဟုန်ဖြင့်လျင်မြန်စွာရွေရှားလျက်တပေါင်းတစည်းတည်းဖြစ်သွားချိန်တွင်ကောင်းကင်တစ်ခွင်လုံးအမဲရောင်တိမ်တိုက်ကြီးဖုံးလွှမ်းသွားတော်သည်ကောင်းကင်သည်တိမ်များကြောင့်မဲမှောင်နေသည်ညေခြင်းသည်ပြာမုံများကြောင့်မဲမှောင်နေသည်အမောင်တို့ဘဝတွေများကတော့အာနာရှင်ဤရုပ်မာမှုများကြောင့်မှောင်အတိကြကုန်၏အမောင်သည်တောင်ကုန်းကလေးပေါ်တွင်မသေးသက်မလုံးကြုံသောကြပြားကြာစောက်ထားရသောတဲကလေးရှိုင်နဲ့နဲ့အတွင်းကနေတဝီဝီတိုက်နေသောလေနှင့်ကခုံဆိုင်ကတရိမ့်ရိမ့်လွင့်နေကြသောတိမ်ဆိုင်မဲတို့ကိုတိတ်ဆိတ်စွာထိုင်ကြည့်နေမိသည်ပူပင်ဆိတ်သည်ရင်ထဲသို့ဘဏ္ဍချိန်မြောက်မှမသိခိုလုံလာပြန်၏တောင်ကုန်းပေါ်မှနေတဲအနောက်ဘက်ရှိချောင်းပြင်ကြီးကိုလှမ်းမြော်ကြည့်မိတော့အမောင်ဤမျက်နာသည်ပို၍တင်းမာခတ်ထန်နေသည်တောက်ခေါက်တန်းသည်အမြင့်ကနေလှိတ်ချလိုက်သောပေပါကွန်တွေကဲ့သို့တဝုံဝုံပြူကျလာသည်တဟူးဟူးတိုက်နေသောလေအငိမ့်တွင်ညိုပုတ်နေသောကောင်းငင်မှမိုးရေဇက်တို့သည်အလူအယက်ပြိုဆင်းလာပြန်သည်ခုနကကောင်းကင်သို့ပြေးတက်နေကြကုန်သော
ပြာမုံတို့သည်မိုးရေအောက်တွင်ချောင်းဖြစ်လျက်တလုံးကြီးတထွေကြီးပေါင်းစုံစီးနေကြပြန်၏အမောင်တို့အလုံးသည်ပြာမုံကလေးများလိုတထွေကြီးတလုံးကြီးဖြင့်မိုးရေများနစ်နေကြ၏ကိုလုံးစရာအိမ်မရှိတော့နားနေစရာအရိပ်မရှိတော့နှွေးထွေးစရာအဝတ်အထည်များမရှိကြတော့ပြာမုံကလေးများနှင့်ရောလျက်မိုးရေရောက်တွင်နှစ်သီးနေကြကုန်၏တချို့သည်ရှိုက်နေ၏တချို့သည်ငိုက်နေ၏တချို့သည်လာဆန်းဆိုသောဟန်ဖြင့်အန်ကျိတ်ထား၏တသဲသဲတုန်ချနေသောမိုးရေများအလဲတွင်အမောင်သည်မလုတ်မရှက်ထိုင်နေ၏သူနှင့်ဆေဘေကအကွာတွင်မိုးရေတို့သည်ချောင်းကလေးတစ်ခုဖန်တီး၍ပေါင်းစုံကအနှိမ့်သို့စီးနေ၏အမောင်သည်သူ့ကိုယ်ပေါ်သို့အချိန်ပြင်းပြင်းဖြင့်ကြာနေသောမိုးပေါင်းတို့နှင့်သူ့ရှေ့တွင်တစ်ဖွဲ့တစ်စီးကြီးပေါင်းစုံစီးနေကြသောမိုးရေများကိုငေးကြည့်မိ၏ဒီမိုးရေများမှာပင်အပေါင်းအဖော်များအသင်းအဖွဲ့များရှိတတ်သေးကြတော့လဲအမောင်းတွင်တော့တကူဒီသွေးချင်းများသွေးရင်းများနှင့်တက်လျာနွယ်သူချစ်သူသည်လည်းရှိမနေတော့တဲအတွင်းသို့အမောင်းထလာခဲ့သည်တဲတောက်ရှိဝဘိုးဝါတိုင်းမှာကြောကဲ့၍ထိုင်ချလိုက်သည်တရွာလုံးရှိကလေးလူကြီးအစုံသည်မိုးလုံးရာဂူကြောက်ဆောင်ထဲတွင်တချို့တဝက်ရှိသည်မိုးရေထဲတွင်တချို့တဝက်ကရက်နေကြသည်ရာဆောက်လေဆောက်တဲကလေးများတွင်တချို့ကထိုင်နေကြသည်မလုံသောအင်ဘက်ရွက်အမိုးကြားမှနေမိုးဇက်တို့သည်တဲချမ်းပြင်ပေါ်သို့တပေါက်ပေါက်စီးကြနေသည်တဲဘော်ကနေလှမ်းကြည့်လိုက်လျင်တဲအရှိဘတောင်ကျေလွင်ပြင်တွင်ပြာဖြစ်သွားခဲ့သောရွာကလေးကိုမိုးရေများကြားတွင်မြင်နေရတော့လဲအမောင်သည်မကြည့်မိအောင်စူးစားနေရသည်မိကျွမ်းတစ်ပင်ကြီးငယ်တို့သည်တဆေကြီးတွေလမ်းလျှောက်နေကြသလိုကိုယ်ရိုကာယဖြင့်မိုးရေထဲတွင်ရှိန်ထိုးနေကြသည်ရောချောင်းပြင်သည်လုံအရင်ဖြစ်စီးနေ၏ပြာပုံကြားတွင်မှောက်လျက်လှန်လျက်ပြွမ်းချံနေခဲ့သောသွတ်ပြာမဲမဲများအိမ်တိုင်ငုတ်တိများမီးကျွင်းကြက်သွန်ပုံကြီးများသည်အစုအဝေးလိုက်ကြီးဖြင့်မိုးရေကြားတွင်မလှုပ်မချောက်ဖြင့်တဆေကြီးတွေငုတ်တုတ်ထိုင်နေသည်နှင့်တူတော့ဤမိလောင်ကျွမ်းရာမှညှိုးရော်ဖုတ်ကြီးသွားသောတရက်သည်မာလကာသည်ပိနေသည်နှင့်ရွာတွင်းမှပေါက်ရောက်နေကြသောအပင်တို့မှအသီးပေါင်းစုံတို့သည်မိသွေးတုံးကလေးများအဖြစ်နှင့်ဟိုတလုံးဒီတလုံးလွင့်နေ၏မိအဟုန်ကြောင့်အယိုးကောင်းကင်အယိုးကြောင့်ဘဝသို့ပြောင်းသွားရသောမော်တော်ကားတချို့ဤရုပ်ကလပ်နှင့်မော်တော်ဆိုင်ကယ်များဤရုပ်ကလပ်များကတော့ဖုတ်ဆိုးမြေပေါ်ကအပုတ်အတူလရကြီးများနှင့်တူတော့ဤမိုင်ဝပလဲမြကျေပြောသောဒီလွင်ပြင်ပေါ်ကအစုအဝေးလိုက်ပြာပုံတို့ကိုချိမိတိုင်းအမောင်းဤအသေးနှလုံးတွေကျွေပြတ်ကုန်သလိုခံစားရပြန်သည်မိဘုံထဲမှာမိအဟုန်ကြောင့်ပြာဖြစ်သွားရသောဘာနဲ့အမေကြီးယောသားအေဂျန်ဟန်မျက်နှာများကြည်ငိုတောင်ကြီးတွင်အနာယူမေးဆက်သွားကြသောဘဝတူရဲဘော်များပြီးတော့ဘယ်စီရောက်နေမှမသိသောစီရီယမ်လောက်၍အဆုံးထိထွက်ပြေးပုန်းရှောင်နေသောချစ်သူကမုံပြီးတော့စွန့်ခွာ၍ဘေးလွရာသို့အထုတ်ထန်းကပြေးသွားကြသောရွာသူရွာသားများ
အမောင်းဤစိတ်တရံတွင်အဖြစ်အပျက်တို့သည်လျက်စီးလက်နေတကဲ့သို့ဖြိုကနေလက်ပြီးဖြက်ကနေဖြစ်ကုန်၍ယုံပင်မယုံချင်ခဲ့ခံစားမှုများတိတ်သီးလာတော့ရှင်ဘမတဆင့်လေချောင်းထဲသို့အလုံးကြီးတစ်ခုကစောင့်စောင့်တက်လာ၏ချိန်ဆိုသောမိုးချိန်တန်တစ်ခုကြားတွင်ရှင်ဘတ်ထဲမှဝေဒနာသည်မိုးများနှင့်ပြန်၍တဲလာပြန်၏သွေးကြွေးกว่าအဆွေးနွေးဘူးစွတ်တက်သောအတန်ဖြင့်အမောင်းအော်ဟစ်လိုက်သည်နှစ်ချက်မြှဆင့်ပြီးပစ်ချလိုက်သောမိုးချိုးတန်သည်အမောင်းဤအော်တန်ကိုလုံးလုံးပြောက်သွားအောင်မဖုံးလွှမ်းနိုင်တော့အမောင်းဤအော်တန်သည်တောင်နံရံများကိုပဲ့တင်လျက်ထက်ခါထက်ကမြည်ကြွေးသွား၏လူအလုံးဤမျက်လုံးတို့သည်အယောင်တောက်လာ၏ဒီနေပေါ်တွင်နောက်ဆုံးတိုက်ပွဲအဖြစ်အာနာရှင်အားအပိသက်မောင်းထုတ်မည်ဟုအမောင်းသည်ဟစ်ကြွေး၏လူအလုံးသည်တောင်းတောင်းဖြတ်ဖြတ်ထောက်ခံကြ၏မိုးရီတို့သည်တိခနဲရက်စဲကဥညွတ်ကြကုန်သည်